အားလုံးကိုပဲမင်္ဂလာပါလို့ကုသပထမနှုတ်ခွန်းဆက်လိုပါတယ်။အခုလာမဲ့ Sunday ဟာ Bible Sunday ဖြစ်ပါတယ်။တမန်ကျမ်းစာရဲ့ကောင်းမြတ်ခြင်း၊တမန်ကျမ်းစာရဲ့ထူးခြားခြင်း၊ဂုဏ်ရှိခြင်း၊တကိုးနဲ့ပြည့်စုံခြင်းစတဲ့အကြောင်းအရာတွေကိုပြောဖို့ဟာကအချိန်အတိုင်းအတာနဲ့ပြောတဲ့အခါမှာကိုဖတ်ကြားထားတာလေးတိနားလေတဲ့အရာလေးတွေကိုပြန်လည်ပြီးတော့ဝေမျှခြင်းသာဖြစ်ပါတယ်လို့ဒါရောမလို့ဒီအချိန်ယူပြီးတော့အချိန်ပေးကြတဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်တေသနာဝေမျှဖို့အခွင့်ပေးတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်လို့အစအစအရာရာဆောင်ရွက်ပေးတဲ့လမ်းမတော်ဦးတော်တင်တော်မှဆရာကြီးဦးတိုးတိုးနဲ့တကွတဲ့တော်မှရှိတဲ့တေဟုဆရာများဆရာမများတင်းတော်လူကြီးများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းဖော်ပြလိုပါတယ်။ဒါကြောင့်မလို့ဒီနေ့ဒေသနာကိုအနည်းငယ်ဆက်ကပ်ရအောင်။သာသမီရောက်တိုင်းတို့ကိုအနန္တမေတ္တာဖြင့်ချစ်တော်မူသောအရှင်ဖျားအချိန်တိုင်းအတွက်ကိုရောကျေးဇူးတင်ပါတယ်။ဒီနေ့ဟာလည်းကိုရောဖန်ဆင်းထားတဲ့နေ့ဖြစ်သောကြောင့်မင်္ဂလာရှိသောနေ့ဖြစ်ပါတယ်။ဒီနေ့မှာခေါ်အားယူစရာတမန်ကျမ်းစာဆိုတော့အစတဲ့ခေါင်းစဉ်နဲ့တမန်ကျမ်းစာရဲ့ကောင်းမြတ်ခြင်းကိုဖော်ပြရတော့ကြောင့်ဝင်းမြရတော့ကြောင့်ယေရှုတော်ကိုချီးမွမ်းပါတယ်။ကိုရောတန်ရှင်တော်ဝိညာဉ်တော်ဖျားလမ်းပြပို့ဆောင်ကောင်းကြီးပေးခြင်းအပြင်ကြားရသူရောက်တိုင်းအတွက်အသစ်တော်ခေါ်အားအသစ်ကိုရရှိစေပါမယ့်အကြောင်းတပါးသီးသောသခင်ခရစ်တော်၏မဟာနာမကိုအမိပြု၍ကျူတီစွာဖြင့်ဆုတောင်းဆက်ကပ်အတနာတော်မြတ်ခံပါတဲ့အဖဖရာအာမင်ကျမတို့ဒီလက်ဝယ်မှာရှိတဲ့ပေါ့နော်တမကျန်းစာအုပ်ကိုဖွင့်လိုက်တန်းနဲ့တပြိုင်နဲ့ပဲဟေဘဲဟေလတပါဠိတော်မှာမြန်မာဘာသာအဖြင့်ဆရာယူဒတန်အ내ပြန်၍ပုံနှိပ်တော်ဓမ္မဟောင်းကျမ်းနဲ့ဓမ္မတိကျမ်းဒီဟုသောထာဝရဖရာဤတမကျန်းဆိုပြီးတော့ကျမ်းစာအုပ်ကဖွင့်ဖွင့်ချင်းမှာကျမတို့တွေ့ရပါတယ်။ထာဝရဘုရားဤတမန်ကျမ်းလို့ရေးထားတဲ့အတွက်ဒီကျမ်းစာအုပ်ကယုံကြည်သူခရစ်ယာန်များအတွက်သာမကဘဲနဲ့လူသားအားလုံးအတွက်ထာဝရဘုရားပေးတဲ့စာအုပ်ဖြစ်ပါတယ်။ကျမတို့ကျမ်းစာထဲမှာတိမောသေဒုတိယဆောင်အခန်းကြီးအ3ငယ်16ကနေ19မြစ်တိ3 16ကနေ19မှာထိုကျမ်းစာရှိသမျှသည်ဖျားသခင်မှုတ်သွင်းတော်မူသောအာဖြင့်ဖြစ်၍ဖျားသခင်ဤလူသည်စုံလင်သောသူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းအလို့ငါပြင်ဆင်သောသူဖြစ်မိအကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားကိုသွန်သင်ခြင်းကျေးဇူးကိုပြုတတ်၏ဆိုပြီးတော့နှစ်တိ3 16ကနေ19မှာအတိအလင်းဒီတမန်ကျမ်းစာအုပ်ကဖျားသခင်ပုတ်သွင်းထားတဲ့အရာဖြစ်တယ်နော် God bread ဆိုတာဒီ God bread ဆိုတဲ့အရာကဖျားကနေစကားပြောနေခြင်းလို့ဆိုလိုတာဖြစ်ပါတယ်ဖျားသခင်ကလူသားကိုယ်စားလှယ်များကိုအသုံးပြုခဲ့တဲ့အတွေ့တမန်ကျမ်းစာမှာလည်းယာနုံးကြိတ်လူတွေရေးထားတဲ့စာပဲဖြစ်ပါတယ်။ထို့နည်းတူပဲယာနုံးကြိတ်ဘုရားသခင်ရဲ့လှုပ်ဆော်လမ်းညွန်ပေးခြင်းလည်းဖြစ်ပါတယ်။ဒီအထက်ပေါ်ပြတဲ့ကျမ်းပိုက်ကိုပေါ်ပြတဲ့အတိုင်းပဲကျမ်းပိုက်ထဲမှာပါတဲ့အတိုင်းပဲတမန်ကျမ်းစာကလူတွေရဲ့အပြစ်တွေကိုပေါ်ပြတယ်။ဩဝါဒပေးတယ်၊ဆုံးမပဲ့ပြင်တယ်၊ဖြောင့်မမှန်ကန်တဲ့တရားကိုပြတယ်၊သွန်သင်တယ်စတဲ့အလုပ်တွေကိုတမန်ကျမ်းစာကပြုလုပ်ပေးပါတယ်ညွှန်ကြားပေးပါတယ်ဒါကြောင့်မလို့ဒီတချို့တွေကတို့လူငယ်တွေပေါ့နော်အခုအရင်ခင်မိတယ်ဆိုတဲ့လူငယ်တွေတိုးတက်တယ်ဆိုတဲ့လူငယ်တွေလူအခွင့်အရေးဆိုပြီးတော့ပြောနေတဲ့လူတွေကဘာပြောလဲဆိုတော့ကျမ်းစာအုပ်ထဲမှာပါတဲ့စီမင်းတွေစီကန်းတွေဟာလှုပ်ထုံလှုပ်နီးတွေနဲ့ပြည့်နေလို့တင်းကျပ်မှုတွေညာလုံးအားကြီးတယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့လွတ်လပ်မှုကိုပဲနှစ်သက်တယ်။တမန်ကျမ်းစာအုပ်အတိုင်းနေရမယ်ဆိုရင်တော့ဘဝမှာကြော်ရွှင်မှုဆိုတာရှိတော့မှာ
မဟုတ်ပါဘူးဆိုပြီးတော့တချို့လူငယ်တွေကတမန်ကျမ်းစာကိုဝေဖန်ကြပါတယ်။ကဲဆိုလို့ရှိရင်စီမင်းစီကံကနေပြီးတော့မှလွတ်လပ်မှုကိုစောင့်ခြင်းပေးတာဖြစ်ပါတယ်။ပျော်ရွှင်ကျေနပ်မှုကိုတိုးပွားစေတာဖြစ်ပါတယ်။လွတ်လပ်မှုမရှိတဲ့ပျော်ရွှင်မှုဟာဘယ်တော့မှအကြကြမခံပါဘူး။ပျော်ရွှင်မှုလည်းဖြစ်ရမယ်၊လွတ်လပ်မှုလည်းဖြစ်ရမယ်။စီကံဘောင်တရတဲ့ဖြစ်မှသာဒီပျော်ရွှင်ခြင်းနဲ့မှုဟာပန်ကန်နဲ့ပျော်ရွှင်မှုဖြစ်တယ်ဆိုတာကိုကျွန်မဒီအဖြစ်ပြက်ကလေးတစ်ခုနဲ့မိမောင်းထိုးပြီးပြချင်ပါတယ်ကျွန်မတို့သိတဲ့အတိုင်းပဲဒီဘောလုံးပွဲကစားလို့ရှိရင်လူငယ်ဘောလုံးပွဲတွေဆိုလူ22ယောက်ပါတယ်အဲ့22ယောက်ပါတဲ့ခါမှာဒီနေ့ကျတော့အဲ့ဒီဘောလုံးကစားတဲ့ရက်ွက်ထဲကလူငယ်လေးတွေပေါ့နော်လူငယ်လေးတွေဆိုတော့သူတို့ကအများမဲ့ဘောလုံးကစားဝါသနာပါတယ်သူတို့နေ့တိုင်းနေ့တိုင်း train လုပ်ပေးတဲ့သူလည်းရှိတယ်။အဲ့ train လုပ်ပေးတဲ့သူကနေ့ကျတော့သူတို့ဘောလုံးအပြိုင်ကန်ကြမယ်ပေါ့။အဲပရိသတ်တွေလည်းဆုထားတယ်သူတို့လည်းပွဲကြီးပွဲကောင်းအဲ့ဒီအချိန်မှာသူတို့ကိုနေ့တိုင်း training လုပ်ပေးတဲ့သူကပဲဒိုင်လူကြီးလုပ်ပေးမယ်လို့ပြောတယ်။အဲ့တော့လူတွေကလေးတွေကလူငယ်တွေကလည်းအရန်တက်ကြွပြီးတော့အဲပွဲဟိုဘောလုံးပွဲမှာဆုကြတယ်။ဒါကြည့်တဲ့ပရိသတ်တွေကလည်းအများကြီးပဲဒါပေမဲ့လေအချိန်ကြုံတာကုန်သွားတယ်သူရဲ့ဒိုင်လူကြီးလုတ်ပေးမယ်ဆိုတဲ့ trainer ကရောက်မလာဘူးအဲ့ကလေးတွေကလည်းစောင့်ကလေးတွေကလည်းမစောင့်နိုင်တော့ဘူးမစောင့်နိုင်တဲ့အခါကျတော့ကလေးအများကတောင်းဆိုတယ်အဲ့ဒီပွဲကြည့်ပေးတတ်တဲ့ကနေပြီးတော့အမြဲတမ်းလာပြီးတော့ကစားတာကိုအားပေးတယ် Paul ဆိုတဲ့လူကြီးကိုဒိုင်လူကြီးလုတ်ပေးပါလို့ကလေးတွေကတောင်းဆိုတယ်အဲ့ဒီခါမှာ Paul ကလည်းအတန်ငယ်ညင်းပါတယ်ဘာလို့ညင်းလဲဆိုတော့သူမှားတယ်ပုတ်ပြเสีย whistle လည်းမပါဘူးတဲ့နောက်ပြီးတော့ queen နဲ့မှာ go စီးတွေ base စီးတွေ line ဆွဲထားတာလည်းမရှိဘူးတဲ့ကလေးတွေအားလုံးကိုလည်းသူနာမည်တွေမသိဘူးတဲ့တချို့ကပဲသိတယ်ပေါ့နော်ဒါကြောင့်မလို့တစ်ဖက်နဲ့တစ်ဖက်သိတာစေနိုင်တဲ့ uniform တွေလည်းမင်းတို့မှာဝတ်ထားတာမဟုတ်ဘူးတဲ့အဲ့တော့ဒိုင်လူကြီးမလုတ်ချင်ဘူးလို့သူကငြင်းပါတယ်ဒါပေမဲ့ကလေးတွေကအတင်းအကျပ်ပူဇော်တဲ့အခါမှာအချိန်လည်းဖြစ်နေတဲ့အတွက်သူကဒိုင်လူကြီးလှုပ်ပေးလိုက်ပါတယ်လှုပ်ပေးလိုက်တဲ့အခါမှာပွဲစကစားတာနဲ့အချိန်နှဲငယ်တွင်းမှာပဲမထိထိနိုင်မသိမ့်မရဖြစ်လာဖီဦးဖေးရည်ဖြစ်လာတယ်တစ်ဖက်ကဘောလုံးဘေးစီးကြော်တယ်လို့អော်တယ်တစ်ဖက်ကမကြော်ဘူးလို့ညင်းတယ်နောက်တစ်ခါပေါ်ကမဖြေရှင်းတတ်ဘူးအဲ့တော့ကဲဆက်ကစားဆိုဆက်ကစားခိုင်းမြအောင်တစ်ခါကျတော့ပြစ်ဒဏ်ဘောကိစ္စပေါ်လာပြန်အောင်တချို့က foul လို့អော်ပြန်အောင်တစ်ဖက်ကလည်း foul မဖြစ်ဘူးလို့တစ်ခါပြောပြန်အောင်အဲ့တော့ဘယ်ဟာမှမပေါ်ကလည်းမသိတော့ဆက်ပြီးကစားခိုင်းမြန်ရောအဲ့လိုနဲ့ဆက်ကစားရင်းနဲ့ပွဲကကြမ်းကြမ်းလာတဲ့အခါမှာအနိုက်တုံးတယ်နေချက်ကလေးကလည်းပူညာနဲ့ပွက်လို့ရိုက်နေတယ်ပေးတက်ကလည်းဟိုဘသူမှနဲ့ဘယ်ဟာမှနဲ့အော်နဲ့စူညာနေတယ်အဲ့ဒီအချိန်ကြမှာတဲ့သူ့ရဲ့ trainer ကကြပြကြရရောက်လာတယ်ရောက်လာတဲ့အခါမှာ quiz ရောက်လာချင်းချင်းပဲ trainer whistle မှုတ်ပြီးတော့ငိန်ခိုင်းလိုက်တယ်နောက်ပြီးတော့နှစ်သင်းစလုံးကိုပဲစုစည်းပြီးတော့ goal စီးတွေ base စီးတွေတတ်မှတ်လိုက်တယ်တတ်မှတ်ပြီးတော့အခြေအနေကိုစုစည်းပြီးတော့တင်းနေအောင်လှုပ်ပြီးထိန်းလိုက်ထိန်းချုပ်ပြီးတော့မှဆက်ကစားပြီလေတဲ့အဲ့ဒီခါကျတော့ကလေးတွေကစနစ်တကျပျော်ရွှင်စာနဲ့ဘောလုံးကစားနိုင်တယ်တဲ့အဲ့ဒီလိုပဲကျမတို့လည်းဖျားနဲ့ဒီပတ်သက်တဲ့ဘောလုံးဒီတမချန်းစာကလေလူတွေကိုပျော်ရွှင်မှုဖြစ်အောင်ဒါမဖြစ်အောင်ဆိုပြီးတော့လောကမှာဘလို့နေရမယ်ဘလို့ထိုင်ရမယ်ဆိုရဲစီးတွေပေါင်နေနဲ့တတ်မှတ်ထားတာဖြစ်ပါတယ်လို့ချုပ်နှောင်ထားတဲ့အရာမဟုတ်ပါဘူးဒီတတ်မှတ်ထားတဲ့ဘောင်နဲ့စီးကနဲ့နေတဲ့အခါမှာလွတ်လပ်စွာနဲ့ပျော်ရွှင်စွာနေသွားလို့နေသွားဖို့အတွက်ဖော်ပြထားတဲ့တန်ရှင်သောဝိညာဉ်တော်ဖော်ပြထားတဲ့အမှန်တမ်းစာပဲဖြစ်ပါတယ်လို့ဖျားနဲ့လူသားတို့ဒီပေါက်ဖော်တဲ့အခါမှာကျမတို့စနစ်ကတော့ဒီတလန်းသွားစနစ်ဖြစ်ပါတယ်လူသားတွေကဆူတောင်းခြင်းအားဖြင့်ဖျားသခင်ကိုစကားပြောတယ်ဖျားကလည်းဤအမျိုးမျိုးနဲ့အထူးသဖြင့်တမန်တမ်းစာအားဖြင့်လူတွေကိုပြန်ပြောပြတယ်အဲ့တော့မာတင်လူသားကင်းကအလွန်တရာမှအဖို့တန်တဲ့စကားတစ်ခုကိုပြောမှုပါတယ်တမန်တမ်းစာဒီတဲ့အသက်ရှင်၍ကျွန်ုပ်အားစကားပြော၏တဲ့ခြေထောက်လည်းရှိ၍အကျွန်ုပ်နောက်သို့လိုက်၏တဲ့
လက်လဲရှိ၍ကျွန်ုပ်အားစုတ်တိုင်၏လို့ဆိုပြီးတော့ပြောပါဒါမာတင်လူသာကိန်းပြောတဲ့စကားပေါ့နော်အဲ့ဒီမာတင်လူသာကိန်းစကားပြောတဲ့စကားနဲ့အချိန်ဟိုသဘောတရားကိုက်နေတဲ့ကျမ်းပိုက်ကဘာလဲဆိုတော့ဟေဘေ၄ဆနစ်ဖြစ်ပါတယ်ဟေဘေဩဝါဒစာအခန်းကြီး၄အငယ်ဆနစ်မှာဘုရားသခင်၏နှုတ်ကပတ်တရားတော်သည်အသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတန်လျက်တကားတို့ထက်ထက်မြက်ချင်းနှင့်ပြည့်စုံပြီးဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးအစစ်နှင့်ခြေစီကို၎င်းပိုင်းခြား၍ထုတ်ချင်းခွင်းတတ်၏စိတ်နှလုံးအကြံအစီများကိုလည်းသိမြင်တတ်၏ဆိုတော့ခုနပြောသလိုတမန်ကျမ်းစာကအသက်ရှင်တဲ့စကားလည်းပြောတယ်ခြေတော့လည်းရှိတယ်အနောက်ကိုလည်းလိုက်လာလို့ရတယ်ထို့နည်းတူပဲလက်လည်းရှိတယ်ကျွန်ုပ်တို့ကိုလည်းစုတ်ကန်အဲ့ဒါဆိုတဲ့အချက်၃ချက်စလုံးပြည့်စုံတာတွေ့ရပါတယ်အဲ့တော့အဲ့ဒီကျမ်းပိုက်နဲ့မာတင်လူသာကင်းရဲ့အဆိုကိုနော်အဲ့ဒီအချက်တွေအတိုင်းပဲဖျားသခင်ကသူ့ကိုစကားပြောတယ်ဆိုပြီးတော့ဒီဝတ်လုံတော်ရလည်းဖြစ်တယ်အမှုတော်ဆောင်ပြောက်လည်းဖြစ်တယ်နီကီဂမ်ဘတ်ကနေပြီးတော့တက်သိခံထားတဲ့အရာလေးရှိပါတယ်သူကဒီပေါ်ပြထားတဲ့အရာနော်မာတင်လူသာကင်းပြောတဲ့စကားရဲ့ဖြေပြဲ၄ဆနစ်ကိုသူကပြောပြီးတော့သူကိုယ်တိုင်တမန်ကျမ်းစာအပြင်သူ့ကိုဘုရားသခင်ကစကားပြောတယ်သူ့နောက်ကိုလိုက်လာတယ်သူ့ကိုစုတ်ကင်ထားတယ်ဆိုတော့အချက်တွေပြည့်စုံနေဆိုတဲ့အကြောင်းကို तू ခံစားရတဲ့အကြောင်းကို तू ကသက်သေခံထားပါတယ်သူ့မိသားစုမှာတဲ့ तू ကခုနှစ်နှစ်စောပြီးတော့ယုံကြည်သူဖြစ်လာတယ်တဲ့ဆိုလိုတာတို့ကယုံကြည်သူအမိသားစုကဆင်းသက်လာတာမဟုတ်ဘူးနောက်မှ convert ဖြစ်တာအဲ့တော့ तू ကပထမဦးဆုံး convert ဖြစ်ပြီးတော့ तू convert ဖြစ်ပြီးခုနှစ်နှစ်ကြာတဲ့အခါကျမှသူရဲ့မိခင်ကဖြစ်တယ်တဲ့သူပထမဆုံးသူ convert ဖြစ်တဲ့အချိန်တုန်းကဆိုလို့ရှိရင်သူ့မိသားစုကသူ့ကိုတုံ့ပြန်တဲ့အခါမှာအလွန်တရာမှတင်းမှခက်ထန်ပါတယ်တဲ့ဒါပေမဲ့နောက်ပိုင်းကျတော့သူ့ရဲ့ပုံစံနေထိုင်ပုံသွားလာပုံပြောဆိုပုံနဲ့အသက်ရှင်ပုံကိုကြည့်ပြီးတော့သူ့မိခင်ကပြောင်းလဲသွားတယ်တဲ့သူမကသူ့အမေကမသေးခင်အထိစစ်မှန်တဲ့ Christian တူအဖြစ်အသက်ရှင်နေဆိုတာသူလုံးဝသိလိုက်ရတယ်တဲ့ဒါပေမဲ့သူ့ဖခင်ကတော့တဲ့စကားနဲ့တယ်ခေါင်းမာတယ်ဒါပေမဲ့သူ့ကိုတော့အရင်လောက်မတင်းမာတော့ဘဲနဲ့ပြော့ပြောင်းစွာဆက်ဆံနေဆိုတာကိုတော့သူသိတယ်ဒါပေမဲ့လို့သူ့အဖေကချက်ချင်းဆုံးသွားတဲ့အခါမှာသူဟာယုံကြည်သူတယောက်ကိုဖြစ်ရလားဒါမှမဟုတ်ဖခင်ကိုတကယ်ပဲယုံကြည်ကြည်နဲ့ပဲဖြစ်သွားရလားဆိုတာကိုသူမသိဘူးအဲ့တော့သူကမမျှော်လင့်မဲနဲ့ရုပ်ရက်ဆုံးသွားတာကိုသူအနေနဲ့မတွေးနိုင်ဘူးပေါ့နော်အဲလက်ခက်တင်းလင်းဖြစ်နေတယ်အဲခေါင်းထဲမှာအများရန်သူ့အတွေးအများရန်ရှိနေဖခင်ကြီးမဆုံးပါခင်မှာခရိယံဖြစ်ပြီးမပြီးသူတိတိချာချာမတိလိုက်ရဘူးမတိလိုက်ရတဲ့အတွက်သူကအများရန်စနိုးစနောင်းဖြစ်နေတယ်ဖခင်ကပြောချင်တာတခင်ယေရှုကိုရလိုက်ရလားဒါကို तू အရန်တိချင်တယ် तू တိတယ်လို့လို့မတိတယ်လို့လို့ ਨੇ ကွက်ကွက်ပြက်ပြက် तू မဖြစ်မတိရဘူးမတိရတဲ့အခါကျတော့သူ့စိတ်ထဲမှာအများရန်ဒါဖြစ်နေတဲ့အခါကျတော့သူကသူ့ဖခင်ဆုံးပြီးတော့ဆယ်ရက်ပြည့်တဲ့နေ့မှာသူကျန်းစာဖတ်ရင်းနဲ့သူ့ဖခင်နဲ့ပတ်သက်တဲ့စိတ်ထဲမှာမရှင်းမလင်းပူပင်တောကရောက်နေတာကိုတဲ့ဖះရှင်မှာသူဒုထောက်ပြီးတော့သူဆူတောင်းနေတဲ့အဖေကိုတိပြစေဖះခင်ကျွန်တော်ရဲ့အဖေဆုံးပါသွားတဲ့အခါမှာဖះကိုတကယ်ပဲရသွားရဲ့လားတကယ်ယေရှုကိုတကယ်ပဲကျွမ်းဝင်သွားရဲ့လားတိသွားရဲ့လားဆိုပြီးတော့သူကဖះအဖေတိချင်ပါလေဆိုပြီးတော့သူကဆူတောင်းနေတဲ့သူစတောင်းပြီးတော့သူကျန်းစာဖတ်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ယောမဩဝါဒစာအခန်းကြီး30 73ကိုသူဖတ်မိရတာဖြစ်သွားတယ်။အဲယောမ30 73မှာခါရဘုရားကိုပတ္ထနာပြုသောသူရှိသမျှတို့သည်ကဲတင်တော်မူခြင်းတို့ယောက်ျားလက်တဆိုတဲ့ကျမ်းပိုက်ကိုသူသွားတွေ့တယ်။သွားတွေ့တဲ့အခါဖတ်ပြီးပြီးချင်းပဲသူကသူ့ဖခင်ကခါရဘုရားကိုပတ္ထနာပြုတဲ့အတွက်ကဲတင်ခြင်းခံရပြီးဖြစ်တယ်ဆိုတာကိုသူ့စိတ်ထဲကနေပြီးတော့ခံစားရတယ်သူ့ကိုဘုရားခင်ကပြောနေတယ်လို့ခံစားရတယ်အဲ့ဒါနဲ့သူထိုင်ပြီးတော့တွေးဝေးနေတယ်ဘုရားခင်ငါ့ကိုပေါ်ပြတာလားဒီကြမ်းပိုက်အားဖြင့်ဆိုအဲ့လိုပြောနေတဲ့အချိန်မှာပဲ9မိနစ်လောက်ပဲအချိန်ရှိသေးတယ်သူ့ဇနီးကတစ်ဖက်ခန်းထဲကနေပြန်လာပြီးတော့သူဘာပြောလဲဆိုတော့ကျမရယ်တမန်တော်ဝတ္ထု1:21တမန်တော်ဝတ္ထုအခန်းကြီး1:21ကိုအခု၄တင်ပဲဖတ်နေတာတဲ့အဲ့ဒါရှင်းအဖေအတွက်များဖြစ်နေမလားလို့စိတ်ထဲမှာပေါ်လာလို့အခုချက်ချင်းပဲထပြီးတော့လာပြောတာလို့ဆိုတော့သူအယမ်းမဲအံ့ဩသွားတယ်သ
သူတွေ့ရဲ့ကြမ်းပိုက်ကယောမ10:23သူအမျိုးသမီးကိုဖြောပြလိုက်တာကတမန်တော်ဝတ္ထုအခန်းကြီး2:21ကြမ်းပိုက်နှစ်ပိုက်ကဖြောပြချက်တရားတွေ့မတိန်အကုန်လုံးတူနေတာကိုသူတွေ့ရတယ်တဲ့ဒါကြောင့်မလို့ဓမ္မတိကျမ်းတစ်ခုတည်းမှာပဲအကြောင်းအရာတူပြီးတော့တနည်းအားစီကိုခွဲပြီးတော့ဖြောပြထားတဲ့တူညီတဲ့ကျမ်းစကားအပြင်ဘုရားသခင်ကကျွန်တော်တို့ဇနီးမောင်နှံကိုဖော်ပြတာအလွန်တရာမှထူးခြားပါတယ်အဲ့ဒါနဲ့အဲ့လိုထူးခြားချက်တစ်ခုပေါ့နော်သူသိရတယ်သိပြီးနောက်3ရက်ကြာတဲ့အခါမှာမိတ်ဆွေတို့ရဲ့အိမ်မှာတမန်ကျမ်းစာလေ့လာရေးအစီအစဉ်ရှိလို့တွားရောက်တဲ့အခါမှာအဲ့ဒီနေ့မှာအထူးပြုလေ့လာရမယ်ကျမ်းပိုက်ကလည်းခုနယောမ10:23ဖြစ်နေပြန်တော့တရားမလို့ကျွန်တော်အဖို့ဒီတိုက်ဆိုင်မှုတော့မဖြစ်နိုင်ဘူးကျွန်တော်ရဲ့ဆူတောင်းချက်ကိုဘုရားသခင်ဟာ3ရက်အတွင်းမှာ3ချိန်တိတိကြံစကားကိုတစ်မျိုးတည်းနဲ့စကားပြောခဲ့တယ်ဆိုတာကိုကျွန်တော်သက်သေခံတယ်ဆိုပြီးတော့ဆရာကြီးနီကယ်ဂမ်ဘာကနေပြီးတော့သက်သေခံထားပါတယ်ဒါဒီဥစ္စာဆိုလို့ရှိရင်ဆရာကြီးနီကီရဲ့သက်သေခံချက်အရာသူ့ရဲ့တောင်းဆိုချက်တွေကိုအပြည့်ပေးလို့ပြောတဲ့အတိုင်းပဲဘုရားရှင်ကတမန်ကျမ်းစာအပြည့်အပြည့်ပေးတာတွေ့ရပါတယ်။ဒါကြောင့်မလို့ကျမတို့နေ့စဉ်နေ့စဉ်ကျမတို့ဆူတောင်းနေဒါပေမဲ့ဆူတောင်းပေမဲ့လို့ကျမတို့ကစံစာကိုတော့မဖတ်ဖဲနေရင်ဘုရားရှင်ကကျမတို့ကိုဘယ်လိုဖို့ပြမလဲ။စကားပြောဖို့ဆိုတာအတူတူလေးနဲ့ကျမတို့လည်းမကြားနိုင်ဘူး။ဒါပေမဲ့စံစာဖတ်ရင်တော့နေ့တိုင်းနေ့တိုင်းစံစာဖတ်ရင်တော့ကျမတို့နေ့တိုင်းနေ့တိုင်းဆူတောင်းတဲ့အရာကိုအပြည့်ပေးမယ်ဆိုတာကျမတို့ယုံကြည်ပါတယ်။ဒါကြောင့်မလို့စံစာအပြည့်တစ်ခါတလေဒီမကဘဲနဲ့ကျမတို့အတွက်မိတိုင်းမိတိုင်းစံစာဖတ်ခြင်းအပြင်ဘုရားသခင်ရဲ့အဖြေကိုကျမတို့သိနိုင်ပါတယ်။သာရဘုရားရဲ့တရားတော်ကိုနေ့ညမပြတ်ဖတ်ပြီးတော့ဆင်ခြင်ရမယ်လို့ကျမတို့ကိုဆာလံ1ကလည်းပြောပြထားပါတယ်။ကျမကလေးဘွားရုံကပေါ့နော်။ကလေးဘွားဆိုတာကလေးသိပြီးတော့နားလေတဲ့အရွယ်မဟုတ်သေးတော့ကျမတို့ YMCA မှာအဲ့လိုကရုပ်ရှင်ပြတယ်။ဟိုခရစ်တပတ်တခါပေါ့နော်မဆာဗစ်လည်းလုပ်တယ်အဲ့ဒီညဘက်ကျရင် black and white ရုပ်ရှင်ပြတယ်ရုပ်ရှင်ကလည်းဒီတမကျန်းစာနဲ့ပတ်သက်တဲ့ဒါတွေခရီးရန်ထုံတန်းစင်နာတွေနိပတ်တော်တွေဒါတွေပြတာပေါ့နော်အဲ့တော့အဲ့လိုပြတဲ့အခါမှာကျမတို့သွားကြည့်တဲ့အခါမှာကျမတို့ကြည့်လိုက်တဲ့အခါကျတော့ဘာလို့မှတ်မိနေလဲဆိုတော့ဆရာကြီးတယောက်ကနေပြီးတော့ကျန်းစာအုပ်ကြီးကိုကင်ကင်မြောက်မြောက်ပြီးတော့သူစကားပြောနေတာကိုကျမတွေ့တယ်ကျတော့ကျမစိတ်တဲ့နာဒါဒီဆရာကြီးကဘာလုပ်တာလဲသူပြောတဲ့စကားတွေလည်းကိုယ်ကလည်းနားမလည်ဘူးနားမလည်တော့ဒါမှငယ်ငယ်လေးတည်းကခေါင်းထဲမှာဘာတွေ့လဲဆိုတော့အော်ဒီဆရာကြီးကစံစာအုပ်ရောင်းဖို့ကြော်ညာနေတယ်နဲ့ဒီရဲ့တစ်ချိန်လုံးစံစာအုပ်ကိုပဲဒီဘောကဆိုတာကလေးတပတ်တစ်ခါပေါ့နော်မဆရာပဲကြာရင် black and white လို့ရှင်ပြတယ်လို့ရှင်ရတယ်ဒီ ruby light ruby light အတန်ဘလို့ဖြစ်သွားလဲမသိဘူးအဲကျမတို့ဒီအဲ YMCA မှာကျမတို့သွားပြီးတော့အဲပြရတဲ့သွားကြည့်တဲ့အခါမှာကျမတွေ့ခဲ့တာပေါ့နော်ကလေးဘွားတို့ကအဲ့လိုမျိုးစံစာအုပ်ကြီးကိုထုတ်ထုတ်ပြီးတော့အပေါ်မြောက်မြောက်ပြီးတော့ပြောနေတော့ကျမစိတ်ထဲမှာတွေးတာတော့ကလေးပြီပြီပဲ။အော်စံစာအုပ်ရောင်းတာနဲ့တူတယ်ကြော်ညာနေတာနဲ့တူတယ်ဆိုပြီးတော့ပဲအဲ့အချိန်တုန်းကပဲအမှတ်တညာဖြစ်ခဲ့တယ်။နောက်အသက်ကြီးလာတဲ့အခါမှာအချိန်ကာလအတိုင်းအတာတစ်ခုကျောက်လာတဲ့အခါကျတော့ဘာလဲဆိုတာနားလည်ရပါတယ်။ဘာလို့လဲဆိုတော့အဲ့ဒါဟာဆရာကြီးဘီလီဂရမ်အကြောင်းကိုဖတ်ကြည့်တဲ့အခါကြမှသာဒါဟာဆရာကြီးဘီလီဂရမ်ရဲ့တရားဟောတဲ့အခါတိုင်းမှာသူလုပ်တဲ့ပုံစံဖြစ်တယ်ဆိုတာကျွန်မတွေ့ရပါတယ်။ဆရာကြီးကိုယ်တိုင်ကလည်းသူတမန်ကျမ်းစာအပေါ်မှာတန်တရားအမျိုးမျိုးဝင်ခဲ့တယ်လို့သူသက်သေခံထားပါတယ်။တမန်ကျမ်းစာကအမှားတွေအများကြီးပါတယ်လို့သူမြင်ခဲ့တယ်။အဲ့သူရင်ထဲမှာဖြစ်နေတဲ့ပဋိပက္ခကြီးကိုမဖြိုဖျက်နိုင်တဲ့အတွက်မဖြိုဖျက်နိုင်တဲ့၍သူကအမှုတော်ကောင်းတယောက်မဖြစ်နိုင်ဘူးဆိုတာလေသူကယုံကြည်ထားတယ်တခါကြတော့တဲ့ Los Angeles တောင်ကုန်းတွေပေါ်မှာကျင်းပတဲ့ Presbyterian အစည်းအဝေးကြီးတစ်ခုကိုသူတက်ရောက်ခွင့်ရတယ်တဲ့အဲ့ဒီအခါမှာအဲ့ဒီအစည်းအဝေးခဏနားနေတဲ့အချိန်မှာသူတယောက်တည်းပဲတောင်ကုန်းပေါ်တက်သွားပြီးတော့ဒီတောင်ကုန်းပေါ်မှာခုံလေးတွေရှိတယ်ခုံတန်းပေါ်မှာစံစာအုပ်ကိုဖွင့်လိုက်တယ်သူကတော့မြေကြီးပေါ်မှာဒူးထောက်ပြီးတော့ဖျားကိုသူဆူတောင်းတယ်အဖဖျားတခင်ဒီစံစာထဲမှာရေးထားတဲ့အရာတချို့တွေကိုကျွန်တော်လုံးဝနားမလည်ပါ
တို့တော်လေဖြောက်မှတ်တော်သူဒီယုံကြည်ခြင်းဖြင့်အသက်ရှင်ရမယ်လို့ကိုရောကမိန်တော်မူထားပါတယ်။ဒါကြောင့်မလို့ကိုရောကဒီစံစာအုပ်ကတစ်စက်ဖွင့်ပြပြောဆိုနေသမျှကိုအခုကျွန်တော်လက်ခံပါပြီ။အခုဒီနေရာမှာပဲဒီတမန်ကြားစာကိုကျွန်တော်ရဲ့နှုတ်ကပတ်တော်အဖြစ်နှုတ်ဖျားရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်လက်ခံပါပြီ။ချွင်းချက်မရှိလုံးဝလက်ခံပါပြီ။နာမလဲတဲ့အရာများရှိသေးရင်ကိုတော့ကိုသာလျင်လွှဲအပ်လိုက်ပါပြီ။အခုဒီလိုဝန်ခံလိုက်ခြင်းအပြင်ကိုတော့လက်ခံမယ်ဆိုရင်ဒီတမန်ကျမ်းစာတဲကတစ္ဆာတရားတွေကိုကျွန်တော်ကိုဖွင့်ပြပါ။ဟောပြောနိုင်တဲ့သူအဖြစ်ကျွန်တော်ကိုမွေးပါ။ကျွန်တော်မျိုးအားအသုံးပြုတော်မူပါ။ကျွန်တော်ဟောပြောတဲ့တရားတွေတရားတော်များအပြင်အပြစ်သားများကိုကိုတော့ထံသို့လေလေနိုင်ရန်ကူမပေးတော်မူပါဆိုတော့ तू ကရှင်ဖွင့်ပြီးတော့ तू ခေါင်း तू ရဲ့ရင်ထဲမှာပฏิပက္ခဖြစ်တာတွေကိုအကုန်လုံးဖွင့်ချပြီးတော့ဖျားကို तू ဆုတောင်းလိုက်တယ်တဲ့ရင်ဖွင့်လိုက်တယ်ပေါ့နော်အဲ့တော့အဲ့ဒါဘလောက်ကြောင်းလဲမှုရသွားလဲဆိုတော့အဲ့ဒီအဲ့လိုဖျားကိုရင်ဖွင့်ပြီးတဲ့နောက်ပိုင်းမှာတဲ့ Los Angeles နဲ့တဝိုင်းမှာ Evangelii လုပ်ငန်းနေ तू အကြီးအကျယ်ဆောင်ရွက်တဲ့အခါမှာတဲ့တမိုင်းမှာစံတင်လောက်တဲ့အောင်မြင်မှုကြီးတွေသူရရှိသွားတယ်တဲ့။တမားကျန်းစာအပေါ်မှာထားခဲ့တဲ့ကျွန်တော်ရဲ့ယုံကြည်ခြင်းဟာလေအဲ့ဒီအချိန်ကစပြီးတော့မယိမ့်မယိုင်မဲနဲ့ခိုင်ခန့်သွားပါတယ်တဲ့။ဒါကြောင့်မလို့ကျွန်တော်တရားဟောတဲ့အခါတိုင်းမှာတမားကျန်းစာအုပ်ကဒီလိုပြောပါတယ်။တမားကျန်းစာအုပ်ကဒီလိုဆိုပါတယ်ဆိုတဲ့စကားလုံးတွေကိုထပ်ပြီးတော့တမားကျန်းစာအုပ်ကိုကင်ပြီးတော့မှကျွန်တော်အမြဲတမ်းအထက်တလဲလဲအသုံးပြုတာဖြစ်ပါတယ်တဲ့ကျွန်တော်ဟာတမန်ကျမ်းစာမှတစ်ဆင့်လှုပ်ဆော်ပေးနေတဲ့တန်ရှင်သောဝိညာဉ်တော်ကပြောခိုင်းတဲ့အတိုင်းဟောပြောနေရတယ်လို့ပါပဲဆိုပြီးတော့ तू ကတက်တည်ခံသွားတယ်တမန်ကျမ်းစာကိုဖတ်တဲ့အခါမှာ तू အနေနဲ့မတင်ကြတဲ့အရာတွေမယုံကြည်တဲ့အရာတွေစနောက်စနုံဖြစ်တဲ့အရာတွေအားလုံးကိုဖျားကိုအုံလို့လွှဲအပ်လိုက်ပြီးတော့တရှင်သောဝိညာဉ်တော်ဖရာရဲ့လမ်းပြမှုကိုသူယူလိုက်တဲ့အခါမှာအကုန်လုံးအဆင်ပြေသွားပါတယ်။ဟုတ်ပါတယ်။ကျမတို့လည်းတစ်ခါတလေစံစာဖတ်တဲ့အခါမှာနားမလည်တဲ့အရာတွေရှိပါတယ်။ဒီအရာတွေကိုကျမတို့မသိတဲ့အခါမှာကျမတို့နားမလည်ရန်ဖရာကနေပြီးတော့ဖွက်ထားတာတော့မဟုတ်ပါဘူး။တရှင်သောဝိညာဉ်တော်ရဲ့အလင်းပေးမှုမဆာမှုအမြဲတမ်းလိုအပ်ပါတယ်။ဒါကြောင့်မလို့136ခုမြောက်သောစာလံအပိုက်ငယ်18မှာစာလံဆရာကဖော်ပြထားသလိုပဲတရားတော်၌အံ့ဖွယ်သောအရာတို့ကိုမြင်နိုင်ပါမယ့်အကြောင်းကျွန်ုပ်မျက်စိကိုဖွင့်တော်မူပါဆိုပြီးတော့တောင်းလျှောက်ရမှာဖြစ်ပါတယ်။ကျမတို့လည်းအဲ့လိုပဲဝိညာဉ်တော်အလင်းမရဘူးဆိုရင်ကျမတို့ဆုတောင်းတာကဘာမှသိရမှာမဟုတ်ဘူး။နှုတ်ကပတ်တော်နဲ့ပတ်သက်ပြီးအပေါင်ထဲမှာပဲကျမတို့ရောက်နေမှာဖြစ်ပါတယ်။တမန်ကျမ်းကဝိညာဉ်တော်ပုတ်တွင်းထားတာမဟုတ်လို့တန်ဝိညာဉ်တော်မှုတ်သွင်းခြင်းအပြင်လူတွေရရေးထားတာမဟုတ်လို့တန်ရှင်သောဝိညာဉ်တော်လမ်းပြမှုအစဉ်ရှိပါတယ်။ယုံကြည်သူတွေတွေမကဘူး။မယုံကြည်တဲ့သူတွေဖြစ်ပါစေ။တန်တမာကျမ်းစာကိုစိတ်ပါလက်ပါနဲ့စိတ်ဝင်စားစွာဖတ်ချင်သိချင်စိတ်ပြင်းပြတဲ့လူတွေအတွက်ခုနကျမ်းစာထဲမှာပါတယ်လို့တန်လျက်တကာတို့ထက်ထက်မြက်ပြီးစိတ်နှလုံးကိုထုတ်ချင်းခွင်းနိုင်စွာရှိတယ်ဆိုတာကျမတို့တာတကအများကြီးကျမတို့ရှိပါတယ်အမေရိကန်နိုင်ငံအမေရိကန်တို့ရဲ့ဒီပလဲစစ်ကန်းကိုရုတ်တရက်ဝင်ပြီးတော့တိုက်တဲ့နေရာမှာတာဝန်အရှိဆုံးပုဂ္ဂိုလ်ဖြစ်တဲ့ဂျပန်ရေတပ်ကဒုဗိုလ်မူကြီးမီဆူအိုဖူဂျီဒါသူ့အကြောင်းကိုကျမတို့ဖတ်ကြည့်လိုက်လို့ရှိရင်သူဟာတော်ရုံတန်ရုံနဲ့လွယ်လွယ်ကူကူနဲ့ယုံတတ်တဲ့သူမဟုတ်ဘူးစိတ်တက်ခိုင်မာတဲ့သူတယောက်ဖြစ်တဲ့ဒါပေမဲ့ယန္တူကိုချစ်နိုင်တဲ့သခင်ယေရှုအကြောင်းကိုသူသိပြီးတော့ဖတ်ရပြီးတော့ရှင်လူကခရစ်ဝင်အခန်းကြီး23 34ကိုသူဖတ်မိရာကနေပြီးတော့တန်ရှင်သောဝိညာဉ်တော်လမ်းပြမှုနဲ့ယုံကြည်သူတယောက်ဖြစ်ခဲ့ပါတယ်။အလားတူပဲတခြားအဖြစ်အပျက်တွေလည်းများစွာရှိပါတယ်။ဒါကြောင့်မို့ဥပမာလေးတစ်ခုဖတ်ပြောခြင်းပါတယ်။ကျမဒီဖတ်ဖူးတဲ့စာအုပ်ထဲကပေါ့နော်။ကွန်မြူနစ်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံမှာပြည်내ချုပ်ချယ်မှုတွေအမျိုးမျိုးကြားတွေကနေပြီးတော့ယုံကြည်သူဥယေကတိုးပွားပြီးတော့လာတယ်တဲ့။အဲ့ဒီခါမှာတရုတ်နိုင်ငံခုနံပြည်နယ်မှာယုံကြည်သူဥယျာနဲပြီးတော့တမန်ကျမ်းစာအုပ်ကနဲ
ယုံကြည်သူကများပြီးတော့တမန်ကျမ်းစာအုပ်ကနည်းနေတယ်အဲ့တော့ကျမ်းစာအုပ်လိုအပ်နေတဲ့အတွက်တရုတ်နိုင်ငံခရီးရန်ကောင်စီကနေပြီးတော့ခူနန်ပြည်နယ်ကိုကျမ်းစာအုပ်တရားပို့လိုက်တယ်အဲ့တော့တရားပို့လိုက်တဲ့အခါမှာအသင်းတော်ကနေပြီးတော့စာတိုက်မှာသွားထုတ်တဲ့အခါကျတော့တရားမရဘဲနဲ့69အုပ်ပဲရတယ်တအုပ်ရော့နေအဲ့တအုပ်ရော့နေတာဘလို့မှလည်းမေးလို့ညမ်းလို့မရတော့69အုပ်ကိုပဲသူတို့ယူလာခဲ့ယူလာခဲ့ပြီးတော့6လလောက်ကြာတဲ့အခါကျတော့စာရိတ်ကနေပြီးတော့စာလာတယ်အသင်းတော်ကိုတဲ့စာလာတယ်ဘာလာလဲဆိုတော့စံစာအုပ်နဲ့ပတ်သက်ပြီးရောတဲ့လာတွေ့ပါတဲ့ဆိုတော့လာတွေ့ပါလို့သူတို့ပြောတဲ့အခါမှာအကြောင်းကြားလာတော့အဲ့တင်းဥစံနဲ့အသင်းတော်လူကြီးတွေကအရမဲကြောက်သွားတယ်ဟာငါတို့ကြောက်သွားတဲ့တအုပ်ကဘယ်ရောက်သွားလဲမသိဘူးဘုသူစီမြားရောက်သွားလဲမသိဘူးပြတနာရောတက်ပြီနဲ့ဒီလေဒီကျစားကမမျော်လင့်မဲနဲ့အဲတကယ်တရားဆွဲမဲ့သူပုံကိုဒီမှာရောက်သွားလားမသိဘူးဆိုသူတို့အရမဲ့စိုးရင်လေအဲ့လိုစိုးရင်ပြီးတော့ကြောက်ကြောက်လန့်လန့်နေပဲသူတို့သွားကြတယ်သွားပြီးတော့ဒီစိုးရင်စိတ်နဲ့ပဲစားလိုက်ပြီးသွားတယ်သွားလိုက်တော့ခါကြတော့အဲ့တော့စားရက်ကလူကြီးကပြောလဲဆိုတော့ဒီကျစားအုပ်ပို့လိုက်တာအုပ်တရားပါပဲတဲ့69အုပ်မဟုတ်ပါဘူးတဲ့တအုပ်ကိုကြောတာကျွန်တော်ယူထားလိုက်လို့ပါတဲ့တာဝန်ရှိတဲ့သူကသူဝန်ခံလိုက်တယ်အဲ့တအုပ်ယူထားလိုက်ကျွန်တော်ယူလိုက်တာပါတဲ့အခုဒီကျန်းစာအုပ်ကိုသူဖတ်လိုက်တဲ့အခါကျတော့အရန်ကိုစိတ်ဝင်စားတယ်အရန်စိတ်ဝင်စားပြီးတော့သူဖတ်ရင်းနဲ့အခုသူအသက်တာဟာပြောင်းလဲသွားပါပြီတဲ့ပြောင်းလဲသွားတာမဟုတ်လို့ပျောက်သွားတဲ့ကျန်းစာအုပ်တအုပ်အတွက်သူဟာဝန်ခံရင်းနဲ့သူ့ရဲ့အခြေအနေကိုတော့ပြတာပါတဲ့အခုကြုံကြည်သူကြောက်ဖြစ်သွားပါပြီတဲ့ဆိုတော့ကျမတို့အနေနဲ့ခုနပြောတယ်လို့တကယ်ပဲဖះကိုမတိတဲ့လူဘာမှကိုမတိတဲ့လူပေမဲ့လို့စားစာအုပ်ကိုတကယ်ဖတ်ချင်တဲ့စိတ်သိချင်တဲ့စိတ်လေ့လာတဲ့လူတန်ရှင်းသောဝိညာဉ်တော်ကအမြဲတမ်းလမ်းပြကျမတို့လိုယုံကြည်သူအတွက်ကိုဘာဖြစ်လို့ဘုရားရှင်ကတန်ရှင်းသောဝိညာဉ်တော်ကလမ်းမပြပဲနေပါမလဲမှန်ပါတယ်ခရိယာမိသားစုကနေပြီးတော့ဆင်းသက်လာတဲ့သူတွေအတွက်လူတွေထက်စာရင်convert ဖြစ်လာတဲ့သူတွေကစံစာအုပ်ကိုစိတ်အားကြီးစွာစံတာပြင်းပြတဲ့အတွက်တန်ရှင်သောဝိညာဉ်တော်ကအလုတ်လုတ်တာကိုကျမတို့တွေ့ရပါတယ်ကျမတို့ငငယ်လေးတဲ့အခါနေကနေပြီးတော့နော်ရွတ်လာခဲ့တဲ့ကြံပိုက်ရှိပါတယ်အဲ့ဒါတော့ဆာလံ1ပေါ့နော်ထာဝရဘုရားရှင်ရဲ့တရားတော်ကိုမွေ့လျော်၍တရားတော်ကိုနေညမပြတ်စင်ကြင်အောင်မေ့တော်သူတွေဒီပြောချင်တာကတရားတော်ကိုနေညမပြတ်နေညမပြတ်ဖတ်ယုံနေမကောက်ဘူးဘာလို့ကစင်ချင်းအောင်မေ့ရမယ်အောင်မေ့တော်သူဒီမင်္ဂလာရှိအကြောင်းမူကားထိုးသူဒီမျက်နှာမှာစိုက်ရက်မိမိအချိန်တန်မှအသည့်ကိုတီး၍အရွယ်မညိုးနှမ်းတတ်သောအပင်နှင့်တူ၏ပြုလေသည်များတို့၌အောင်လိမ့်တည်းပြုလေသည်များတို့၌အောင်ဖို့အတွက်ဓမ္မလူကဓမ္မကျမ်းစာကိုဖတ်ရွတ်တဲ့အခါနဲ့မကဘဲနဲ့နေညမပြတ်စင်ကြင်နေရမယ်အောင့်မေ့နေရမယ်တတိယနေရမယ်ဒါပါလို့ရေးထားလဲဆိုတာကိုကျမတို့ခွဲချမ်းစိတ်ဖြာပြီးနားလဲအောင်စူးစမ်းရမယ်ဆိုပြီးတော့ဒီဆာလန်တစ်ကပြောထားတာဖြစ်ပါတယ်ကျမဒါကိုသွားတွေ့တဲ့အခါမှာအဲ့ဒီစံစာနဲ့ပတ်သက်ပြီးတော့ကျမနေစဉ်ခွန်အားပေါ့နော်နေစဉ်ခွန်အားမှာပေါ်ပြထားတဲ့အရာလေးနဲ့သွားပြီးတော့တူညီလို့ထပ်ပြီးတော့ဝေမျှလိုပါတယ်လို့သူပေးထားတဲ့ဥပမာဘာနဲ့တူလဲဆိုတော့ကွင်းမြင်ထဲမှာတဲ့နမတွေကလဲလျောင်းပြီးတော့စမြုပ်ပြန်နေကြတာတွေ့ရတာအရာမှကြည်နူးစရာကောင်းပါတယ်တဲ့အဲ့နမတွေထဲမှာမြက်နဲ့အစာတွေကိုပိုက်ပြစ်အောင်သူစားတယ်အပိုက်အပြစ်သူပိုက်ထဲကိုပြစ်လို့ရအောင်အကုန်လုံးပိုက်ကြီးကိုတင်းကားနေအောင်စားပြီးတဲ့အခါကျတော့သူကကိုကိုလှဲချပြီးတော့အချိန်ယူပြီးတော့မှဝါးကြတယ်ဒီပိုက်ထဲကဝင်းထဲကနေပြီးအစာကိုပြန်ထုတ်ယူပြီးတော့အရသာခံပြီးတော့ကျင်ညက်အောင်တမြုပ်မြုပ်နဲ့သူတို့ဝါတယ်အဲ့လိုဝါမှအဲ့လိုတမြုပ်မြုပ်နဲ့အစာကိုကျေးအောင်ဝါမှဒါမှသူတို့ဟာချိုးစိတ်နဲ့နှုတ်ရည်ကိုရတာဖြစ်တယ်တဲ့ဆိုလိုတာကအချိန်ယူရပါတယ်အချိန်ဖြုံးတာမဟုတ်ပါဘူးကောင်းမွန်တဲ့နှုတ်ရည်ရဖို့အချိန်ယူရတယ်လို့စမြုပ်ပြန်တာပေါ့အဲ့ဒါကိုခေါ်တာတော့စမြုပ်ပြန်တယ်လို့ခေါ်တာပေါ့ဒါမဲ့အဲ့လိုစမြုပ်ပြန်လေပြန်လေဆိုတဲ့စကားဟာဘာကိုအသုံးပြုလဲဆိုတော့ပြန်လေစင်ချင်းသုံးသက်ချင်းလို့တင်စားလို့ရှိပါတယ်။ဒါကြောင့်မလို့ကျမတို့စံစာဖတ်တဲ့အခါမှာပြီးပြီးရောသဘောနဲ့မဟုတ်ဘဲနဲ့ပ
ဖတ်တဲ့ကျမ်းကိုစင်ကျင်သုံးသပ်ရမယ်လို့ဆိုလိုထားပါတယ်ဒါမှလည်းအကျိုးသက်ရောက်မှုရှိမယ်လို့ဖော်ပြထားပါတယ်တချို့ကအကျမ်းစာအုပ်ကိုနှစ်ခေါက်ပြီးသွားပြီးသုံးခေါက်ပြီးသွားပြီးလေးခေါက်ပြီးသွားပြီးလို့ပြောကြပါတယ်တချို့ကြတော့လေတစ်နေ့ကိုကျမ်းပိုက်၄ပိုက်ဖတ်ခြင်းအပြင်တစ်နေ့အတွင်းကျမ်းစာအုပ်တစ်အုပ်ကုန်မယ်ဆိုတော့နှုံးနဲ့ပြီးဖတ်လို့ပြီးတဲ့နှုံးကိုဦးစားပေးကြပါတယ်ကျမ်းစာတစ်ပိုက်ထဲရဲ့အနက်ကိုတည်တည်ချာချာနားလည်ပြီးခုနပြောသလိုစင်ချင်းတုံတရားနဲ့စင်ချင်းအောင့်မေ့တဲ့သူကတပိုက်သေးပဲဖြစ်ပါစေကို့အတွက်ပို့ပြီးတော့ဖို့တတ်ပါလေတအုပ်လုံးကုန်ပြီးခေါင်းထဲမှာနှလုံးသားထဲမှာဗာကြမ်းပိုက်မှာမရှိရင်ဒါအလဟတ်တဖြစ်ပါလေဒါကြောင့်မလို့ဒီနေ့ကျမစန်းစာနဲ့ပတ်သက်ပြီးတော့ဝင်ရတဲ့အချက်တွေကိုကျမပြန်ပြီးတော့စစ်ဆေးလိုက်တဲ့စစ်ကြည့်လိုက်တဲ့အခါမှာကျမတမစန်းစာအုပ်ကလူတိုင်းအတွက်ဖြစ်တယ်။နောက်တမကျန်းစာကလူတွေကိုလွတ်လပ်မှုမရှိအောင်စီးမြင်းနေကလနာတွေစီကန့်တွေနဲ့ချုပ်ချယ်ထားတာမဟုတ်ဘူး။ကြော်ရွှင်ဖို့အတွက်အပြစ်နည်းဖို့အတွက်ထာဝရငြိမ်းချမ်းဖို့အတွက်အကောင်းမွန်ဆုံးကြော်ရွှင်လွတ်လပ်စွာနေနိုင်ဖို့လမ်းညွန်တာဖြစ်တယ်။နံပါတ်3အချက်ကတော့တမကျန်းစာဟာတန်လျက်တကာတို့ထက်ထက်မြက်တယ်လူတွေရဲ့အတွင်းနှလုံးသားအထိပေါ်ပေါက်ထွင်းပြီးတော့တိမြင်နိုင်တယ်ဆိုတဲ့အချက်ဖြစ်ပါတယ်။နံပါတ်၄ချက်ကတော့တမကျန်းစာကိုဖတ်ရင်စင်ချင်းနှလုံးသွင်းချင်းပြုလေသမျှမှာအောင်နိုင်မယ်ဆိုတဲ့အချက်ဖြစ်ပါတယ်။ကျွန်မဒီနေ့ဖော်ပြတဲ့တမကျန်းစာနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးဝေမျှတဲ့အချက်ကဒီအချက်၄ချက်ပဲဖြစ်ပါတယ်။ဒီဒီထက်ပိုပြီးလင်းနေတဲ့စကားတွေအများကြီးရှိပါတယ်ဒီတစ်ပတ်ဒီအနေနဲ့တော့ဝေမျှဖို့အတွက်ကဒီအရာလေးခုကိုဝေမျှခြင်းအပြင်ကြားရတဲ့သူတွေအားလုံးကအရင်တုန်းကမဖတ်ဖြစ်တဲ့ကျမ်းစာကိုဆက်ပြီးတော့ဖတ်ကြပါစို့ဖတ်ပြီးတော့ပြန်ပြီးတော့စင်ချင်းတုံနှလုံးမသွင်းမိတဲ့လူတွေအတွက်လည်းပြန်ပြီးတော့စင်ချင်းအောင့်မေ့တဲ့အမှုကိုပြုကြပါစို့တမန်ကျမ်းစာဖတ်ခြင်းအပြင်ကျမတို့စူတောင်းတဲ့အဖြေကိုသမားကျန်းစာအဖြစ်ကျမတို့ရှာနိုင်တဲ့သူများဖြစ်ကြပါစေလို့ကျမဒီနေ့သမားကျန်းစာအကျိုးနေ့မှာအနေငယ်တိုက်တွန်းနှိုးဆော်လိုပါတယ်အရောက်စီဖျားရှင်ကောင်းကြီးပေးပါစေ